没有愧疚杯，你知道吗？爱困你我，今妈不讲那么看不顺眼。ဒီစကားကိုရိုက်တဲ့အချိန်မှာထူးထူးခြားခြားဆိုလို့ရှိရင်တော့စဉ်းနိုင်ရတော့ကျွန်တော်အတွက်ထူးခြားဘာဖြစ်လို့လဲဆိုတော့အပြင်ကကျွန်တော်ကာရိုက်တာနဲ့တခြားစီမလို့အဲကြောင့်လို့ကျွန်တော်စူးစမ်းပြီးပြောဆောင်လာပါတယ်ဟုတ်ကဲ့ဒီရုပ်ရှင်ရဆိုလို့ရှိရင်အရင်ခေတ်တုန်းကကျွန်တော်တို့စဉ်းစားမရတဲ့စကားလုံးတွေစဉ်းစားမရတဲ့အကွက်တွေကိုကျွန်တော်တို့ကအခုပြန်ပြီးရိုက်ကူးပြသခွင့်ရပြီเนาะအဲအချိန်မှာကျွန်တော်တို့ကအခုဒီစကားမြန်မာနိုင်ငံမှာဆိုရုံတင်ပြီးရောပါပြီအခုစင်ကူမှာလာရောက်ပြသနေရဖြစ်ပါတယ်是吗？你是吧？你是有表演，就那么简单的一个表演，没人来了，谁不弄那个不弄呀？不弄呀，我该跑呀，老雷。OK。行，爷爷。ကဖေးနဲ့ဒီ Carnival Cinema ရုပ်ရှင်ရုံ online ဒီမှာဝယ်ယူနိုင်ပါတယ်။ပြီးတော့ရုပ်ရှင်ကိုကျွန်တော်တို့ဒီ14ရက်နေ့ရယ်15ရက်နေ့ကနေ့လယ်တနာရီခွဲပွဲရှိပါတယ်။16ရက်နေ့ကမနက်10ခွဲပွဲ17နာရီ55ပွဲ3နာရီခွဲပွဲရှိပါတယ်။များ3ချိန်ပြသတာဒီပါတယ်။အဲအကြောင်းမလို့15ရက်နေ့နဲ့16ရက်နေ့နှစ်ရက်ကြာမှာဒီလာရောက်အားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်။အရင်ကြိုက်တယ်။ဟာ။အရင်လည်းခံစားရတယ်ပြီးတော့လေမြန်မာပြည်မှာလည်းအများကြီးပြသခြင်းနေပြီးဒီမှာလည်းအရင်လာအားလာတဲ့ပွဲကိုလေတအားလူတွေသိသိခြင်းနေအခက်ခိုင်လို့လူတွေအများကြီးလိုအပ်တယ်ကျွန်မတို့ကလည်းစာပို့ကျေးဇူးပါခင်ဒီကားပေါ်ကြည့်ပြီးတော့ဆိုတော့ဒီအတိုင်းပဲပေါ့နော်အမှန်တရားတွေကိုအဲ့လိုမျိုးဖော်ထုတ်နိုင်ပါစေမြန်မာပြည်အကောင်လုံးပေါ့နော်မြန်မာပြည်မှာရှိတဲ့လူတွေအကောင်လုံးအမှန်တရားတွေကိုဒီလိုမျိုးလူပြည်ဖော်ထုတ်တယ်လို့မျိုးပဲဖော်ထုတ်နိုင်ပါစေလို့ဆိုပါတယ်မကြည့်ရသေးတဲ့လူတွေလည်းဒါကြည့်ကြပါလို့အရန်ကောင်းပါတယ်လို့ပြုဆောင်နေရောဇလန်းလေးရောအရန်ကောင်းပါတယ်။အာမန်တရားတွေကိုဖော်ပြလာနိုင်တယ်လို့ကျွန်တော်ယူဆပါတယ်။ကားရတော့မြန်မာကားဆိုတော့လေမြန်မာကားလို့ပေါ့ဒါပေမဲ့လည်းဟိုပြောချင်တဲ့ point လေးတွေကတော့မဆိုးပါဘူး။ဟိုလက်ရှိမြန်မာနိုင်ငံမှာဖြစ်နေတာတွေနဲ့လည်းလုံးဝထပ်တူပဲ။အဲ့ထက်ဆိုးရတာတော့ရှိနေတာ哦။အဲ့တော့ဒီလိုဟာမျိုးလေးတွေဟောတော့ပို့ပြီးတော့ creation ကောင်းကောင်းနေနဲ့လုပ်ပေးနိုင်ရင်ပို့ပြီးတစ်ယောက်လေးပဲလို့ထင်တယ်။တကယ်လဲသူကတော့အစပိုင်းမှာတော့စစ်ကူးရင်လို့သူကပြောရပေမဲ့ဒါမျိုးတွေကတကယ်ကိုဖြစ်နေတာတော်တော်ဆိုးတော်တော်ဆိုးဆိုးဟွားနေတိုင်းရင်းစင်မျိုးနယ်စင်တွေမှာတကယ်ဖြစ်နေတာအများကြီးအဲ့ဒါတွေကိုဒီအမှုပညာရှင်တွေနေနဲ့ဒါတွေကိုအများကြီးပုံပေါ်ပြနိုင်ပြီးတော့လူလူစီ message ရအောင်လုပ်နိုင်မယ်တော့ဒီနိုင်ငံတော်ကြီးခဲ့တဲ့စီမှာရောက်အောင်ပို့နိုင်တယ်ဆိုတာပို့ပြီးတော့ကောင်းမွန်တဲ့ဇလန်းနေပေါ့နော်ထပ်ထွက်လာဖို့လည်းပြောလင့်တယ်တော်တော်သဘောကျပါတယ်ဒီကောင်ဟိုဟိုပြောပြောမယ်တော်တော်များသူတို့ရင်းထဲမှာရှိရတယ်ပြောလိုက်ထားတယ်ပြောဟာဒရိုက်တာရဲ့စိတ်ကူရောမင်းမင်းရောအတမ်းမဆိုင်အောင်တော်တော်ကောင်းပါလားဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကောင်းပါလေမန္တဒီလိုဇာကမျိုးတွေဟိုလိုပြောရည်ရွယ်ချက်ရှိတဲ့ပရိသတ်အတွက်ရည်ရွယ်ချက်ရှိတဲ့ဇာကမျိုးတွေကိုမျိုးဖန်တီးပေးတဲ့အာဒရိုက်တာဝိုင်းတော့ပါလို့ကျေးဇူးတင်ပါတယ်ဟုတ်ဒီလိုပွဲစီစဉ်ပေးတဲ့လူတွေကျေးဇူးတင်ပါတယ်အကုန်လုံးကွက်စီတယ်လို့ပဲကြည့်ကြည့်နေတယ်ပြောချင်တဲ့စကားလုံးนี่ပြောနေတယ်လို့ပဲဗောနော်အဲ့လိုဖြစ်တယ်ဟိုဘလူးသုံးတယ်လဲဆိုဒီကားကတော့ဘယ်လိုလဲဟိုမြန်မာပြည်อ่ะဗောနော်ဟိုအချင်းအချင်းပြတ်ခြားစားနေတဲ့ဒီအကြောင်းလေးကိုလူတွေဟိုဘောတင်တင်လေးတိသွားတယ်လို့ထင်တာပဲကျွန်တော်ကလည်းဘောဟိုတဘောအဲ့လိုတဘောမျိုးလည်းပါတယ်ဗောနော်တော်တော်လေးဟိုဒီကားယူကြည့်ပြီးတော့ဒီဟိုဟာကြီးอ่ะဗောနော်အဲ့လိုအချင်းပြတ်ခြားစားနေတာကြီးတော်တော်လေးဟိုစိုးတယ်ဆိုတော့ကျွန်တော်ခံစားမိအဲ့အတွက်လေဒီလိုမျိုးတင်ပြပေးလိုက်လို့ကျေးဇူးတင်ပါတယ်ပရောလေးဘောတော့ထင်ဟန်သွားစေအဲ့အတွက်ဒီတင်ပြပေးတဲ့ဒီဒါတာတွေရောအကုန်လုံးပြုဆောင်ပြီးလည်းကောင်းကြပါတယ်ဒီချာကြီးလို့လေးတွေတော်တော်လေးရောကောင်းပါတယ်ဟိုတန်တဲ့လူတွေကိုလည်းလာကြည့်စေချင်ပါတယ်ဟုတ်လာကြည့်စေချင်ပါတယ်ဘာလို့လဲဆိုတော့ဒီဖြစ်ပြနေတယ်ပေါ့နော်တကယ်ဖြစ်ပြနေတဲ့အကြောင်းတရားရုံးမှာဆိုတရားရုံးကအခန်းလေးဆိုရင်ဟာတရားရုံးမှာတကယ်ကိုဖြစ်နေတဲ့ပေါ့နော်တကယ်လူအပြင်မှာဖြစ်နေတဲ့အတိုင်းလေးကိုသူတို့လှုပ်ထားတာဆိုတော့လေအော်ပို့ပြီးတော့စိတ်ဝင်လာကြလဲကောင်းတယ်အဲကြည်လဲကြည်ဟိုကြည်တင်တယ်ဘောတော့တကယ်ကိုအဖြစ်နေတာလေးကိုထင်ဟပ်စေပါတယ်ဒါဟိုနောက်ဆုံးတော့မဖေးရိုက်ထားဆိုတော့လေတကယ်တမ်းပြောရင်အဲ့ချိန်တော့ရိုက်ထားဆိုတော့ပြောမယ်တော်တော်ကောင်းတယ်အမှန်တိုင်းနေပဲလေမြမဟိုတော်တော်သဘောကျတာတူပါကြတော့ဒီဟိုအစနေအဆုံးထိပေါ့နော်သူတို့ရဲ့ဒီဒါရိုက်တာရောသူတို့ဒီသူတို့လုပ်တဲ့ပုံစံပေါ့နော်ဇာတ်လမ်းတင်ဆက်တဲ့ပုံစံလေးကိုတော်တော်ကျပါတယ်ဘာလို့လဲဆိုတော့ဒီအမှန်တိုင်းဒီအမှန်တိုင်းမဖြစ်သွားတဲ့အရာတွေကအမှန်တရားလို့သာပြောရတယ်အမှန်တိုင်းဖြစ်သွားတဲ့အရာတွေကအခုတည်းရှိနေတော့ဆိုတော့
တော်တော်လေးပြောကြပါမယ်အဲဒီကမနေ့ကညီမကြည့်ချင်တာထက်သူကြည့်လို့လာကြည့်တာအဲဟိုစကားဆက်လာကြည့်တော့ကြောင့်ညီမအဲ့လိုတဲကားယူပါဆိုကြောက်တာဟုတ်ကြောက်တော့ဟိုနည်းနည်းလေးတော့လန့်သွားတယ်ဒါပေမဲ့တကယ်တော့စကားအနေနဲ့တော့တကယ်ကောင်းတယ်ညီမတကယ်သဘောကျတယ်ဟိုဘယ်လိုပြောရမလဲတော်တော်များညှော်လေးထားတဲ့ဟိုထင်တာပေါ့နော်ဟိုပုံမှန်ညီမကအနေထားမျိုးရဆိုရင်ဟိုညီမညှော်လင့်ထားတဲ့ဇာတ်ကားဟိုတချို့လည်းညှော်လင့်ထားတဲ့ဇာတ်ကားမျိုးစက်သိန်းမျိုးမဟုတ်ဘူးဟိုဒါတော့ဟိုတချို့ညီမတို့လည်းမကြည့်ရသေးဘူးဆိုတော့ညီမစက်သိန်းတော့လည်းကြောက်ချင်ပါတော့ဒါပေမဲ့ညီမကိုယ်တိုင်အဲ့စက်သိန်းမျိုးဖြစ်လာလိမ့်မယ်လို့မထင်ထားတာတော့မှန်ပဲအဲကားတော့ပေါ်ကြတယ်